သမရဦးထင်ကျော်နဲ့ဇနီးတော်စုစုလွင်တို့ရဲ့နှစ်ဦးဒါနစတုတ္တိတာအလှူတော်မင်္ဂလာပွဲကိုဧပြီလ19ရက်နေ့နံနက်ပိုင်းကရန်ကုန်တိုင်းဒေသကြီးသုံးကွမြို့နယ်မှာရှိတဲ့မဟာအတုလဝိဉ္ဇဉ်သာသနာ့ဘိမ့်မှန်တော်ကြီးမှာပြုလုပ်ခဲ့ပါတယ်။ဒီစတုတ္တိတာပွဲမှာလာရောက်သူတွေကိုထမင်းနဲ့ကြက်သားဟင်းတွေကျွေးမွေးခဲ့ပြီးအေးအေးတွေလည်းတိုက်ကျွေးခဲ့တာဖြစ်ပါတယ်။ဒီအလူပွဲနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးသုံးကွမဲဆန္ဒနဲ့အမှတ်၁တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးမြင့်ဝင်းကအခုလိုပြောပါရယ်။ဒီနေ့ပြုလုပ်တဲ့ပွဲတော့ကျွန်တော်တို့နိုင်ငံတော်သမ္မတကြီးဦးထင်ကျော်နဲ့ဇနီးတော်ဆွဆွလုံးတို့ကအလူပွဲပါ။ဒီအလူပွဲမှာတော့ကျွန်တော်တို့ဒါခုမြင်တဲ့အတိုင်းပြည်သက်တွေရောအချမ်းကိုကျင်းတဲ့ပတိတွေဖြစ်နေကြတယ်ပေါ့သမ္မတကြီးအလူပွဲဖြစ်တဲ့ဒါထပ်တူထပ်မဲ့ကျွန်တော်လည်းဝမ်းသာပူပူဖြစ်ပါတယ်။ဒီပွဲကဘယ်ချင်းဆက်ပြုလို့ဒီနိုင်ငံတော်သမ္မတကြီးဦးထင်ကျော်ဖြစ်မှလုပ်တာမဟုတ်ပါဘူး။မဖြစ်ခင်အစွတ်တော်ဝင်မထမ်းဆောင်ရင်ကလေးကဒီပွဲကိုဒါပြုလုပ်တာကျွန်တော်သိသလောက်ဆိုရင်ဒီသမရာကြီးမိသားစုကဒီသုံးဝမြင့်ကဒီလိုအလှူပွဲလုပ်တာဒါနဲ့ဆိုရင်လေးချိန်အနည်းဆုံးတော့ရှိပါတယ်ဖိတ်ကြားရတဲ့ဧည့်သည်ကတော့ကျွန်တော်ဒီသုံးဝတစ်မြို့နယ်လုံးပေါ့ဒီပြင်သုံးဝမြို့နယ်ပြင်ပမှာရှိတဲ့ကျွန်တော်ခရိုင်မြို့နယ်အထိဖိတ်ထားပါတယ်တခြားဒီရန်ကုန်တိုင်းအတွင်းမှာပေါ့ဧည့်သည်တော်တော်များများဖိတ်တယ်ကျွန်တော်သုံးဝမှာဆိုရင်တော့ဒီရက်ကြီးပေါင်း88အုပ်စုရှိပါတယ်88အုပ်စုကပြည်သူတွေဒါကိုတက်လာခြင်းဖြစ်တယ်ဒီနေ့ကအရန်ကိုပွားချပါတယ်အရင်အရင်နှစ်တွေတည်းစာပေါင်းများစွာလူကြီးတွေအားကြီးတက်လာကြပါတယ်။ဒါကြောင့်လဲဆိုရင်ဒီအန်ဒီဒေါ်ဆွဆွလင်းနဲ့သမတာကြီးကိုပြည်သူကလည်းအားကိုယုံကြည်တဲ့စိတ်ကြီးအများကြီးဒါဖြစ်ပေါ်လာတဲ့တွေ့ကျင်ကြတယ်။ဒါကြောင့်အများကြီးတက်လာကြပါတယ်။ကျွမ်းမွေးဖို့ရာကတော့လူကြီးကန့်သက်ချက်တော့မရှိပါဘူး။အလှူဒါနဖြစ်တဲ့အတွက်တက်လာသမျှဒါဟိုအကျွမ်းမွေးလုပ်မယ်လို့မှာကြားထားတာတော့ကျွန်တော်သိရပါတယ်။မနေ့ကလာတဲ့လူကြီးနဲ့စာရင်တော့ဒီနေ့ကအနည်းဆုံး၄-၅သားလောက်ပို့တယ်ပေါ့နော်။ဒါအခုလာတဲ့လူကြီးတွေလည်းဒါအမြင်ခံမှန်းလို့ရပါတယ်အဲဒါတော့ထောင်နှန်းဝင်းကျင်တော့တေချာပေါ့ရှိနေဒီအလူပွဲကိုတမရနဲ့ဇနီးလာရောက်မယ်လို့သတင်းတွေထွက်ပေါ်ခဲ့ပေမဲ့လာရောက်နိုင်ခြင်းမရှိခဲ့ပါဘူးစတုဒေတာပွဲမှာတော့အတီးအမှုတ်အကအခုံတွေနဲ့လည်းဖျော်ဖြေမှုတွေကိုပြုလုပ်ခဲ့ပါတယ်အလူပွဲကိုလာရောက်သူတဦးကလည်းသူ့ရဲ့အမြင်ကိုအခုလိုပြောပါရယ်။ဒီလူပေါ်မြင်ရတော့ပြောစရာအကြောင်းမရှိပါဘူး။ကင်မရာကြီးရဲ့စေနာပေါ့လေ။ပြောကြရတဲ့ဆိုရင်ဒီလူကိုစားစီလို့တော့လက်နဲ့ကျွေးတဲ့အမြင်ပေါ့ပြောကြရတယ်။ဒီဥစ္စာအောင်နိုင်လို့ပြတာမဟုတ်ပါဘူးနော်။စားစီလို့တဲ့ဆန္ဒနဲ့ကျွေးတော့လက်မှာပြင်ဒီလူလိုက်ရပြီနောက်ပိုင်းမှာသမရာမျိုးတက်ခဲ့တယ်ဒီတကားပဲသမရာကျွေးတဲ့ထမင်းစာဦးသေးတယ်တကားမှသမရာကျွေးတဲ့ထမင်းစာဦးသေးတယ်အဲသူသမရာတွေညာစာဝဲလုပ်ပါတယ်သူနဲ့တူမန်ပါတွေပဲလုပ်ကြတယ်သူလူလူမပါတော့ဘူးအမေရိကန်မှာအိုဘားမာပါတီကရုပ်ောက်ပွင့်နိုင်တော့သူမန်ပါတွေပဲကျူမာပါပဲဒါကိုကျွေးတော့ကျူမာပါပဲဒါပေမဲ့ရတာမပါပါဘူးပမာပြီးမှဒီတကားပဲရှိတယ်ဦးလေထမင်းကျွေးတော့အေးအဲ့ဒါကြောင့်ဝမ်းသာတယ်ဒါကြောင့်ဒီကျွေးဘက်နဲ့ပတ်သက်အမြင်ကိုတော့ခဏထားလိုက်အောင်သမရာကြီးဦးထင်ကျော်ကတန်းကျိုးပြည်ကျိုးပြည်သူကျိုးနိုင်ငံအကျိုးကိုစားတဲ့တပူတက်တန်းလို့ပြန်မှသူနှစ်ပြန်နှစ်ပြန်မှသူသုံးပြန်ထိအောင်ကျိုးဘက်နိုင်ငံမေဆုနဲ့လက်တွဲပြီးတော့လေကျိုးဘက်နိုင်ငံဖြစ်ပါသေးလို့လည်းဆိုတော့ဒီအလူပွဲကိုပြည်သူထောင်ထဲချီလာရောက်ခဲ့ကြအောင်အလူပွဲကျင်းပရမှာပါဝင်သူတွေကဆိုပါတယ်